ကဲလို့နင်သာအရင်တန်မာတာဒါမှမဟုတ်အရင်ညံကောင်းတာဆိုရင်တော့နင့်ကိုစင်အဖြစ်နေဖို့အကြံပေးလို့ရမလားဟင်ဒါကပေါ်လီကိုယ်တိုင်လုပ်တာပဲ ငါတို့မတော်တဆနေရာမှာပြီးခေါ်လာမိရထင်းနေ။ဟိုးတပိမဲ့ဘာလို့လဲငါတို့တွေပစ္စည်းအဟောင်းတွေရဲ့အစိပ်ပိုင်းတွေနဲ့ပစ္စည်းအသစ်တစ်ခုလုပ်မယ်လေ။ထရမ်ပိုလင်းလေဟာဒါဆိုအားလုံးကြိုက်ကြမှာ။ကိုယ်တိုင်ပဲသူတို့ပွင့်လာတာကိုကြည့်လိုက်လေ။ကျောက်တုံးတွေကနေပြီးတော့ပန်းပွင့်နိုင်တဲ့ဇာငါအခုမှမသိခဲ့ဘူး။